Hello ချစ်ပေါ်တို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်တို့31ရက်5လ2023ဒါကျွန်တော်စနေတိုင်းအတွက်မနက်ခင်းထိပ်စီသုံးလုံးပဲဖြစ်ပါတယ် Okay ကျွန်တော်တို့မနက်ခင်းရတော့ကျွန်တော်တို့ဒီ619ဆိုတဲ့ထိပ်စီသုံးလုံးကဒါကျွန်တော်အပြီးပြီးသွားတယ်ပေါ့နော်61ဆိုပြီးအပြီးပြီးသွားခြင်းဖြစ်ပါတယ်ဆိုကျွန်တော်တို့မနက်ဖြန်မှာကျွန်တော်တို့အဲ့ဒီ619ဆိုတဲ့ဒါကျွန်တော်တို့ဒီ6ထိပ်ပေါ့နော်ခဏပြီးသွားတဲ့6ထိပ်ရဲ့မူရဲ့ဆက်ဖြစ်ဖြစ်ပါတယ်ဆိုကျွန်တော်တို့စလိုက်မယ်နော်โอเคကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တိုင်မီနေတဲ့ကကျွန်တော်တို့ဒီ6ဝိုင်းမှာဖြစ်ပါတယ်။โอเคပြီးတော့ကျွန်တော်တို့တိုင်မီရေးလိုက်မယ်ပေါ့เนาะ။โอเค6โอเคအဲ့ဒီ6ရဲ့ပါဝါကအာ6ရဲ့ပါဝါက4 6ရဲ့နှက်ခက်က6ပေါ့เนาะ။โอเคအဲ့ဒီ6လေး6ဆိုရဲကျွန်တော်တိုင်မီသုံးကကျွန်တော်ဘယ်လိုပြောရင်ဒီ6လေး6ဖြစ်ပြရမလဲဆိုတော့ကျွန်တော်တို့ဒီမှာဒီအာတပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့3ညာ6ပေါ့เนาะနှလုံးပေါင်းခြင်းညာကျွန်တော်တို့6ဆိုတဲ့ခဏလုံးရပါတယ်โอเคအဲ့ဒီကျွန်တော်တို့6ဆိုတဲ့ကျွန်တော်ခဏလုံးနဲ့ဆိုတော့ကျွန်တော်တိုင်းမီဒီ6လေး6ထဲမှာကျွန်တော်ဒီ6တလုံးနဲ့ပေါ့เนาะโอเคအဲ့ဒီ6လုံးနဲ့6ညာ6သွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်တို့ကိုမနက်ခင်းမှာ69ဆိုတော့6ထိပ်လေးပြီးသွားခဲ့ပါလေချစ်ပေါ့เนาะโอเคပါဒီမှာကျွန်တော်တို့တိုင်မီနေနဲ့ကျွန်တော်ပထမဆုံးဒီ6ကိုဝိုင်းမှာဖြစ်ပါတယ်โอเคပြီးတဲ့အခါမှာကျွန်တော်တို့ဒီမှာခြားရိုက်လိုက်မယ်เนาะ sorry ပါခြားရိုက်လိုက်ပါမယ်6 okay 6ရဲ့ပါဝါ sorry 6 okay 6ရဲ့ပါဝါက3 6ရဲ့နှက်ခက်ကကျွန်တော်တို့1ပေါ့เนาะ okay အဲ့ဒီ6 3 1ဆိုတော့ကျွန်တော်တို့တိုင်မီ3လုံးကကျွန်တော်တို့ဒီမှာဒီတပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့ကိုနှစ်နှလုံးပေါင်းခြင်းညာကျွန်တော်တို့1ဆိုတဲ့ခလုံးရပါတယ်။ Okay အဲ့ဒီကိုနှစ်ကျွန်တော်နှလုံးပေါင်း1ဆိုတဲ့ခလုံးနဲ့ဆိုရင်ကျွန်တော်တိုင်မီဒီ6 3 1ထဲမှာကျွန်တော်ဒီ1တလုံးနဲ့ပေါ့နော်။တချင်းတက်သွားပြီးတော့ပုံတူလို့ပေါ့နော်။ Okay ဒီမှာဆိုကျွန်တော်တို့ကိုမနက်ခင်းမှာနှစ်ပူးဆိုတော့နှစ်ထိပ်စီလေးပြီးခဲ့ပါတယ်ချစ်ပေါ့နော်။ Okay ဒီမှာကျွန်တော်တိုင်မီနေနဲ့ကျွန်တော်တို့ဒီနှစ်ကိုဝိုင်းမှာဖြစ်ပါတယ်။ Okay ပြီးတဲ့ခါမှာဒီမှာကျွန်တော်ခြားလိုက်မယ်နော်။ Okay နေနေရဲ့ပါဝါကခွန်နေရဲ့နှက်ခက်က၄ပေါ့နော်။ Okay အဲ့ဒီနှစ်ခွန်၄ဆိုရင်ကျွန်တော်တိုင်မီ၃လုံးကကျွန်တော်ဒီဘယ်လိုပြောမလဲဒီနှစ်ခွန်၄တစ်လုံးနဲ့ကျွန်တော်တို့ပုံတူပေးရမယ်ဆိုရင်ဒီမှာကျွန်တော်တို့တပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့နေ၅ပေါ့နော်နှလုံးပေါင်းခြင်းကျွန်တော်တို့ခွန်ပေါ့နော်။ Okay အဲ့ဒီကျွန်တော်တို့နေ၅နှလုံးပေါင်းခြင်းခွန်ဆိုတဲ့ကျွန်တော်တို့ခဏလုံးနဲ့ဆိုတော့ကျွန်တော်တိုင်မီဒီနှစ်ခွန်၄မှာကျွန်တော်ဒီခွန်တစ်လုံးနဲ့ပေါ့နော်။ခွန်ကြီးကိုသွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်တို့နောက်တစ်မနက်ခင်းမှာ9 8ဆိုတော့9ထိပ်စီလေးပြီးသွားခဲ့ပြီပါနဲ့ချစ်ပေါ့နော် Okay ဒီမှာကျွန်တော်တို့က area formula တိုင်းမှာပဲဒီမှာကျွန်တော် time နဲ့ကျွန်တော်ဒီနှစ်ကိုဝိုင်းမှာဖြစ်ပါတယ် Okay ထုံစံတိုင်းပြီးတဲ့ခါမှာဒီမှာကျွန်တော်ခြားရိုက်လိုက်မယ်နော်နေနေရဲ့ပါဝါကခွန်နေရဲ့နှက်ခက်က၄ okay အဲ့ဒီနှစ်ခွန်လေးဆိုရဲကျွန်တော်တို့တိုင်မီ၃လုံးကဒီမှာကျွန်တော်တို့ဒီတပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့၈လေးပေါ့နော်နှလုံးပေါင်းခြင်းကျွန်တော်တို့နှစ်နော် okay အဲ့ဒီ၈လေးနှလုံးပေါင်းကျွန်တော်နှစ်ဆိုရဲခဏလုံးနဲ့ဆိုတော့ကျွန်တော်တိုင်မီကျွန်တော်ဒီနှစ်ခွန်လေးမှာကျွန်တော်ဒီနှစ်တစ်လုံးနဲ့ပေါ့နော်နှစ်ချင်းနှစ်သွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်တို့မြင်တဲ့ခင်မှာ၄တစ်ဆိုတော့၄ထိပ်လေးပြီးခဲ့ပါလေချစ်ပေါ့နော်Okay ဒီမှာကျွန်တော်တို့ area ရဲ့ formula အတိုင်းပါပဲကျွန်တော်တို့ထုံးစံတိုင်းကျွန်တော်ဒီခွန် y မှာဖြစ်ပါတယ် okay ပြီးတဲ့အခါမှာကျွန်တော်တို့ခြိုက်လိုက်မယ်เนาะခွန်ခွန်ရဲ့ကျွန်တော်တို့ power က2ခွန်ရဲ့နှက်ခက်ကကျွန်တော်တို့3ညပါเนาะ okay အဲ့ဒီခွန်နဲ့3ညဆိုတဲ့ timing 3လုံးကဒီမှာကျွန်တော်တို့ဒီတပင်ကြာနှစ်ပင်ကြာရဲ့ဒီမှာကျွန်တော်တို့16နှလုံးပေါင်းခြင်းကျွန်တော်တို့ခွန်ဆိုတဲ့ခဏလုံးရပါတယ် okay အဲ့ဒီကျွန်တော်တို့16နှလုံးပေါင်းခြင်းခွန်ဆိုတဲ့ခဏလုံးနဲ့ sorry ပါခွန်ဆိုတဲ့ခဏလုံးနဲ့ဆုံးတော့ကျွန်တော်တိုင်မီဒီ2ခွန်လေးခွန်နဲ့3ညလည်းကျွန်တော်ဒီခွန်တုံးနဲ့ပေါ့နော်ခွန်ကြီးခွန်သွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်တို့မနေ့ကင်မှာ6တစ်ဆိုတော့6ထိပ်လေးပြီးသွားခဲ့ပါတယ်ချစ်ပေါ့နော် okay ကျွန်တော်တို့ဒါမနက်ခင်းရဒီ6ထိပ်ကကျွန်တော်ရခဲ့တယ်6ထိပ်လေးဖြစ်ပါတယ် okay ပါအဲ့ဒီတိုင်းဆက်ပြီးမယ်ဆိုလို့ရှင်ကျွန်တော်တို့ကတိုင်မီနဲ့ကျွန်တော်ဒီ3ဝိုင်းမှာဖြစ်ပါတယ် okay ပြီးတဲ့အခါမှာကျွန်တော်တို့တိုင်မီခြားရိုက်မယ်เนาะ3 3ရဲ့ပါဝါက8 3ရဲ့နှက်ခက်ကကျွန်တော်တို့9ပေါ့เนาะ3ရဲ့နှက်ခက်က9 okay အဲ့ဒီ385ဆိုတဲ့တိုင်မီ3လုံးကကျွန်တော်တို့ဒီတပင်ကြာနှစ်ပင်ကြာရဲ့ကျွန်တော်တို့နှလုံးပေါင်းရင်385ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာကတတလုံးပဲရှိဆိုကျွန်တော်တို့ဒီနှလုံးပေါင်းကြီး3ဖြစ်ပြရမယ်ဆိုရင်တရေကျွန်တော်တို့နှစ်ထိပ်စီရေပေါင်းခြင်းရာကျွန်တော်တို့3ရတယ်ပေါ့နော်နောက်လေးကျွန်တော်တို့ဒီနှလုံးပေါင်းကြီး10ဖြစ်ပြရမယ်ဆိုရင်3ရေကျွန်တော်တို့ sorry တရေကျွန်တော်တို့ခွန်ထိပ်စီရေပေါင်းခြင်းဟာကျွန်တော်တို့10ပေါ့နော်နောက်လေးကျွန်တော်ဒီနှလုံးပေါင်းကြီး
ကျွန်တော်တို့ဒီတိုင်ပင်ငါဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိရကတစ်တလုံးပဲရှိဆိုကျွန်တော်တို့တစ်ရကျွန်တော်တို့လေးထိပ်စီရပေါင်းခြင်းငါဆိုကျွန်တော်တို့မနက်ဖက်မှာဒီအာ31ရငါလာ2023စနေတမီတွေဒါကျွန်တော်တို့မနက်ခင်းထိပ်စီအနေနဲ့ရဒါကျွန်တော်တို့ဒီနေ့30ရငါလာ2023စနေတမီတွေမှာကျွန်တော်တို့အောင်မြင်ခဲ့တယ်ဒါကြောင့်ကျွန်တော်တို့6ထိပ်စီပေါ့နော်မူရဲဆက်ပဲဖြစ်ပါတယ်ဆိုကျွန်တော်တို့အာ35ဖြစ်စီနဲ့104ဆိုတယ်ဒါကျွန်တော်တို့ထိပ်စီသုံးလို့အာတွေ့ထားပဲချစ်ဖို့เนาะဒါကျွန်တော်တို့30ရည်နေရအောင်တဲ့မူရဲ့ဆက်ပဲဖြစ်ပါလေ။โอเคကျွန်တော်တို့ဒီ screen shot တစ်ချက်ရိုက်ထားအောင်เนาะ။โอเคကျွန်တော်တို့ screen ရိုက်ပြီဆိုတော့ကျွန်တော်တို့အာ31ရက်5လ2023ဒါကျွန်တော်တို့မနက်ခင်းရဲ့နောက်ပိတ်ဆိုင်ကိုသွားမှာဖြစ်ပါတယ်။โอเคဒါတော့ကျွန်တော်တို့31ရက်5လ2023ဒါကျွန်တော်တို့စနိုင်တွင်တွေမနက်ခင်းနောက်ပိတ်ဆိုင်ပဲဖြစ်ပါတယ်။โอเคနောက်ပိတ်ဆိုင်ကကျွန်တော်လာပါတယ်ပေါ့เนาะတော်တော်လေးကိုမှလာပါတယ်။ဆိုတော့ချစ်ပေါ်နေတဲ့လုံအောင်ကိုမှဒါကျွန်တော်အားရကျင်းနေစရာပေါ့เนาะ။โอเคตัวจีนเราบลูเลสโซไทมินี่เนี่ยก็ชูโบตัวเราดิโลရှိမြဗျာ344ပေါ့เนาะကျွန်တော်တို့3လုံးပေါင်းခြင်းပေါ့เนาะโอเค344ပေါင်းခြင်း4ရဲ့4ရဲ့ပေါင်းခြင်း8ကျွန်တော်ဒီမှာလေးရေးလိုက်ပါမယ်8ရဲ့ပါဝါက3 8ရဲ့နှက်ခက်က1โอเคအဲ့ဒီ831ဆိုတဲ့အတိုင်းမြင်သုံးလုံးကကျွန်တော်ဒီဘယ်လိုပြောရလဲဒီ831တစ်လုံးနဲ့ဒါကျွန်တော်ပုံလေးတစ်လုံးနဲ့အာညှိပြရမယ်ဆိုဒီမှာကျွန်တော်တို့36နှစ်ပေါ့เนาะ36.66ရဲ့နှစ်ရေပေါင်းရင်ကျွန်တော်တို့8ဆိုတဲ့ခန်းလုံးရပါတယ်โอเคအဲ့ဒီကျွန်တော်တို့8ဆိုတဲ့ခန်းလုံးနဲ့ဆိုတော့ကျွန်တော်တို့တိုင်းမြင်ကျွန်တော်တို့ဒီ831ထဲမှာကျွန်တော်ဒီ8တစ်လုံးနဲ့ပေါ့เนาะ88သွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်နောက်တစ်မိနစ်ခင်မှာနှစ်ပူးဆိုတော့နှစ်ပိတ်လေးပြီးခဲ့တဲ့ချက်ပေါ့เนาะโอเคဒီမှာကျွန်တော်တို့ကဒီ timing နဲ့ကျွန်တော်တို့ဒီရဲ့344ပေါင်းရင်ဖုံလာတိုင်းမှာပဲ141ကျွန်တော်ကဏ္ဍ3လုံးပေါင်းရင်เนาะ14ပေါင်းက9ရဲ့1ရဲ့ပေါင်းရင်ကျွန်တော်တို့6ဆိုတဲ့ကဏ္ဍလုံးရပါတယ်โอเค6ရဲ့ကျွန်တော်တို့ power က1 6ရဲ့ကျွန်တော်တို့နှက်ခက်က9ပေါ့เนาะโอเคအဲ့ဒီ6 1 9ဆိုတဲ့ timing 3လုံးကဒီမှာကျွန်တော်တို့9 10เนาะ9 1ပေါင်းရင်1 1ရဲ့10ရဲ့ပေါင်းရင်ကျွန်တော်တို့9ဆိုတဲ့ကဏ္ဍလုံးရပါတယ်โอเคကျွန်တော်တို့အဲ့ဒီ9 1 10ကျွန်တော်ကဏ္ဍသုံးလုံးပေါင်းရင်ကျွန်တော်တို့9ဆိုတဲ့ကဏ္ဍလုံးနဲ့ဆိုတော့ကျွန်တော်တိုင်မင်းကြီး6တက်9တဲ့မှာကျွန်တော်ဒီအာ9တလုံးနဲ့ပေါ့နော်9ချင်းကိုသွားပြီးတော့ပုံတူလို့ဘာလို့ကျွန်တော်ရေးမလဲခင်မှာ9 8ဆိုတော့10ပိတ်လေးပြီးပါတယ်ချစ်ပေါ့နော်โอเคဒီမှာကျွန်တော်ဒီတိုင်မင်းနေနဲ့ကျွန်တော်တို့ဒီထုံးစံတားကျွန်တော်တို့301နှစ်ပေါ့နော်ကျွန်တော်တို့ကဏ္ဍသုံးလုံးပေါင်းရင်မှာ301ပေါင်းရင်ဒီ1ရဲ့2ရဲ့ပေါင်းရင်တို့3ဆိုတဲ့ကဏ္ဍလုံးရပါမယ်โอเค3ရဲ့ပါဝါက8 3ရဲ့နှက်ခက်ကကျွန်တော်တို့9ပေါ့နော်โอเคအဲ့ဒီ385ဆိုတဲ့ကျွန်တော်တိုင်မင်း3လုံးကဒီမှာကျွန်တော်တို့15ပြီးရဲ့ခါမှာ1ပေါ့နော်15ပေါင်းရင်00ရဲ့1ရဲ့ပေါင်းရင်ကျွန်တော်တို့8ဆိုတဲ့ကဏ္ဍလုံးရပါမယ်โอเคအဲ့ဒီကျွန်တော်15 1ကျွန်တော်ကဏ္ဍ3လုံးပေါင်းရင်8ဆိုတဲ့ကဏ္ဍလုံးနဲ့ဆိုတော့ကျွန်တော်တိုင်မင်းဒီ385လောက်ကျွန်တော်ဒီ8လုံးနဲ့ပေါ့နော်ရှင်းရှင်းသွားပြီးတော့ပုံတူလို့ဒီမှာတော့ကျွန်တော်တို့ရေးမလဲခင်မှာ latest ဆိုတော့တက်နောက်ပဲလေးပြပါချစ်ပေါ့နော်โอเคဒီမှာကျွန်တော်တို့ဒီ timing နဲ့ကျွန်တော်တို့ထုံးစံတိုင်းဒီမှာကျွန်တော်တို့ခဏ3လုံးပေါင်းယူပါတော့9 1 4ပေါ့နော်โอเค9 1 point 1ရဲ့4ရဲ့ပေါင်းယူတော့9ပေါ့နော်โอเคပါ9ရဲ့ကျွန်တော်တို့ power က3 9ရဲ့ကျွန်တော်တို့နှက်ခက်ပေါ့နော်9ရဲ့နှက်ခက်က3โอเคအဲ့ဒီ9 3 3ဆိုတဲ့ကျွန်တော် timing 3လုံးကကျွန်တော်တို့ဒီဘယ်လိုရောက်ဒီ9 3 3လုံးရဲ့ညှိပြရမယ်ဆိုတော့ဒီမှာကျွန်တော်တို့6 4 1ပေါ့နော်โอเค6 4 point 1 2ရဲ့1ရဲ့ပေါင်းယူတော့သုံးဆိုရဲလုံးရပါတယ်โอเคကျွန်တော်ဒီ6 4 7ကျွန်တော်ကဏ္ဍသုံးလုံးပေါင်းရင်3နဲ့ဆိုတော့ကျွန်တော်တိုင်းမင်းကျွန်တော်ဒီ5 3 3တော့ကျွန်တော်ဒီ3လုံးနဲ့ပေါ့နော်โอเค3ချင်း3သွားပြီးတော့ပုံတူလို့ဒီမှာဆိုကျွန်တော်ရေးမယ်ခင်မှာ6 8ဆိုတော့တိတ်ပိတ်လေးပေးရပါချစ်ပေါ့နော်โอเคဒါကျွန်တော်ခဏဒါကျွန်တော်တို့စက်နိုင်စီမှာပေါ့3တွေရဲ့စက်နိုင်စီမှာဒါကျွန်တော်တို့အာ6 8ခုဆိုတဲ့ထိတ်သုံးလုံးကဒါကျွန်တော်အပီးပြီးသွားတယ်မူလေးပေါ့နော်โอเคချစ်ပေါ့တော့အဲ့ဒါဆက်ပြီးမယ်ဆိုရင်ကျွန်တော်တို့ထိတ်စီနေနေက sorry အပိတ်နေနေကျွန်တော်တို့အာ timing ကို timing နေနေကျွန်တော်တို့နှစ်လေးခုံပေါ့နော်ခဏကျွန်တော်သုံးလုံးပေါင်းမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ကဒီဘုံလုံးနဲ့သွားပြီးတော့ညှိမှလာဒါကျွန်တော်တို့အပိတ်လိုက်ရမှာဖြစ်မှာကိုဆိုတော့ကျွန်တော်တို့ဒီနှစ်လေးပေါင်းရ6ရဲ့ခွန်ရဲ့ပေါင်းရကျွန်တော်သုံးပါနော်3ရဲ့ power 8 3ရဲ့နှက်ခက်က5โอเคအဲ့ဒီ385ဆိုကျွန်တော် timing 3လုံးကကျွန်တော်တို့3လုံးပေါင်း385ဖြစ်ပြရမယ်ဆိုကျွန်တော်တို့မှာရှိရကချစ်ဖို့တွေ့ရတိုင်းမှာပဲ16နှလုံးပေါင်းခွန်ဆိုကျွန်တော်တို့ဒီ3လုံးပေါင်းရင်ကျွန်တော်တို့ဒီ3ဖြစ်ပြရမယ်ဆိုရင်ခွန်ရဲ့ကျွန်တော်တို့ဒီ6ပိတ်ရဲ့ပေါင်းခြင်းရကျွန်တော်တို့3ပေါ့နော်နောက်ထပ်ကျွန်တော်တို့ဒီ3လုံးပေါင်းရင်ကျွန်တော်တို့ဒီ10ဖြစ်ပြရမယ်ဆိုရင် timing 10ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့ခွန်ရဲ့ကျွန်တော်တို့တက်အပိတ်ရေပေါင်းခြင်းရရှိနောက်ထပ်ကျွန်တော်တို့ဒီ3လုံးပေါင်းခြင်းဟာကျွန်တော်တို့ဒီ timing ကဖြစ်ပြရမယ်ဆိုလို့ရှိရင်နောက်ထပ်ကျွန်တော်တို့ခွန်ရေကျွန်တော်တို့အာ8ရေပေါင်းခြင်းဟာ5ပေါ့နော်ဆိုကျွန်တော်တို့မနက်ဖြန်
โอเคตอนนี้เรียนงานทำเสร็จสนายที่มีด้วยได้จริงๆดูมันนักเขียนดาวพิยานุได้จริงๆต้องเชื่องานพิเศษในชาวติชิสุเรอเปย์ตอนนู้นมันพิบาร์เลยเชื่อบอกรู้มัวได้จริงๆเป็นแบบมีเลสโรจริงๆมาเป็นน้ำเป็นต้องเป็นลีบงานแก้มอย่างเป็นพิบาร์เลยตัวเลือกมาหลายเนาะโอเคจริงๆดูสกุลเชื่อใจถ่องเนาะโอเคจริงๆสกุลเชื่อใจวิสุโรจริงๆเชื่อบอกรู้จริงๆดีทุกเวลีด้วยเวลาไปเนาะ โอเคเราจะโน้ตตรงเนี่ยที่ยังกำลังทำเสร็จสนาจะมีด้วยแต่จะโน้ตเป็นแค่ที่สี่นั่นเนี่ยคนลีสุเรที่ต้องรู้พิบัติเป็นแค่เป็นการเราจะโน้ตชาวเตชิสุเรเป็นต้องรู้มาพิบัติเชื่อบอกรู้ทุกวันนี้จะโน้ตโดยไม่ส่วนเนื้อเทนเนี่ยชาวเวสุเนื้อเจ้าเนื้อเทนเนี่ยเตเวสุเนื้อเทนเนี่ยชิเวสุเนื้อเชื่อบอกเนาะถ้าจะโน้ตเทนจะโน้ตคนเทนเนี่ยชาวเวสุคนจะคนเทนเนี่ยเตเวสุคนเด็กคนเทนเนี่ยชิเวสุคนเชื่อเราจะโน้ตเรื่องเ
ရနော်ထိတ်ပိတ်เนาะထိတ်ပိတ်တင်းရဆိုကြောင့်မို့လို့ဒါကျွန်တော်အဲ့ဒီထိရနေပြီးတော့လောက်ွက်မရှိပါဘူးဒီထဲမှာကိုကထိတ်ကိုခြိုက်ရဆိုရင်ထိတ်ကိုယူသုံးလို့ရမယ်အပိတ်ကိုခြိုက်ရဆိုရင်ပိတ်ကိုယူသုံးလို့ရမယ်เนาะကီးအနေနဲ့အသုံးပြုနေဆိုရင်ချစ်ဖို့ရှိမှာကမနက်ခင်အာဘရိတ်တလုံးနဲ့ရှိမယ်ဆိုရင်ဒါကျွန်တော်အဲ့ဒီထိတ်ပိတ်ကိုကိုကြိုက်တဲ့ထိတ်အပိတ်နဲ့တွဲပြီးကစားမယ်ဆိုတဲ့အဆင်ပြေနိုင်ပါလေ။ Okay အားလုံးပဲကျွန်တော်ချစ်ဖို့ကျွန်တော်တို့သုံးတရင်ငါလာ2023တာကျွန်တော်စနေတမီးတွဲကျွန်တော်ဒီမလဲဒီကနန်းကိုကနဲ့အားလုံးစီမီခံကုန်ပါစေလို့ကျွန်တော်ချစ်ဖို့ကျွန်တော်ယနေ့ကနေဒီနေ့ကလည်းဆလုံးပြလိုက်ပါရစေ။ Okay အားလုံးပဲကျွန်တော်ချစ်ဖို့အားလုံးသုံးတရင်ရဲ့အတွက်အားလုံးနေကုန်ခွလဲ့ပါဗျာ။